Osama sai mingala wa she bi ba no မင်္ဂလာပါဝိုင်းဆက်ပြပါအောင်နော်ဘယ်ရောက်တော့မသိဘူးလေLagi na lagi tali swaba mai sungka mengia au salamadiko nya seyo wai se bi ba no Mingla ba osona sai po osona sai pa to la ye se bu se chen no chen no to la ye ma pi ma chin ကျမတို့တွေနောက်မဆုတ်ဘူးနော်အစိုးဖြစ်ပဲတော်လန်ရေးကပြေချပေါက်နိုင်မှာဒါပေမဲ့ဘယ်လိုနီးဘယ်လိုဗလဲအချိန်တော့ကြာမယ်ဆိုတာကကျမတို့ရဲ့တော်လန်ရေးစုစည်းမှုအပေါ်မှာပဲမူတည်တယ်နော်မင်းအွန်လိုင်းဘယ်တော့မှမနိုင်တော့ဘာလို့လဲဆိုတော့မင်းအွန်လိုင်းအခုနော်ရွေးကောက်ပွဲအတုအယောင်နဲ့အယောင်အရေးချုပ်ပြီးတော့အယောင်ပြောင်းနေတာတော့မှနော်ဘာမှမပြောင်းလဲဘူးဆနဆိုင်နော်ရှယ်ပြပါကဲကျမတို့ပြည်သူအမှန်လူမှုကွန်ရက်အဖွဲ့ကလည်းအခုဒီလနော်ပြီးခဲ့တဲ့3လပိုင်းကအယောက်20 PLF ထောက်ဖို့တပ်သားစစ်ကိုနော်ပို့လိုက်တယ်အခုဒီလမှာဘယ်လောက်ရှိပြီလဲ40ပေါ့နော်40နောက်ထပ်အသစ်60ကျော်လောက်ရှိသွားပြီနော်60ကျော်လောက်ရှိသွားပြီဒါကြောင့်မလို့ပြည်သူအမှန်မှုကွန်ရက်အဖွဲ့ထဲမှာဝင်လို့ရှိရင် PLF တပ်သား automatic ဖြစ်ပါတယ် PLF တပ်သားဝင်လို့ရှိရင်ကျမတို့ကနှစ်ခုရပါတယ်เนาะပြည်သူအမှန်ထောက်ဖို့မှတ်တမ်းရယ်ပြီးတော့ PLF ထောက်ဖို့ကရယ်ရပါတယ်ကဲအခုကျမတို့เนาะတော်လန်ရေးအစိုးသတ်နိုင်ဖို့အတွက်ပြည်သူကိုဥဆောင်နိုင်တာ NUG ပဲရှိပါတယ် NUG MOD PDF เนาะဘာပဲဖြစ်ဖြစ် NUG MOD PDF အင်အားကောင်းမှကျမတို့ပြည်သူအင်အားကောင်းမယ်ပြည်သူအင်အားမကောင်းရင်နော်ဘယ်အဖွဲ့အစည်းမှမင်းအွန်လိုင်းကိုမနိုင်ပါဘူးကဲအခုနော်တကြံဆိုပေမဲ့ကျမတို့တော်လန်ရေးမပြီးဆုံးမချင်းတကြံဆိုတဲ့အပျော်ကာလမှာကျမတို့တော်လန်ရေးသမားမှမရှိပါဘူးနော်ရေမဆိုတဲ့တကြံပဲရှိပါတယ်ဘာပဲဖြစ်ဖြစ်ကျမတို့တော်လန်ရေးအမြန်အောင်မြင်ဖို့အတွက်အခုအေးတော့မှနော်မင်းအွန်လိုင်းကိုစိတ်ခေါ်နေပြီဒီ2029မှာနော်ရခိုင်ပြည်နယ်တစ်ခုလုံးကိုဖိနိုင်ဖို့မင်းအွန်လိုင်းကိုတဲ့စိတ်ခေါ်နေပြီဒါကြောင့်မလို့အခုကျမတို့ပြည်သူဘက်မှာရပ်တည်နေတဲ့ဗလဲဗဇက်ကဖျားတဲ့ကကာယပေါ့နော်ဒါပေမဲ့သူတို့လောက်ရကတော့သမိုင်းတွင်မှာပါပြည်သူတို့ဘာပဲဖြစ်ဒီຫນွေဥတော်လှန်ရေးကပြည်သူတော်လှန်ရေးပါနော်အမျိုးသားတော်လှန်ရေးမဟုတ်ပါဘူးအမျိုးသားရေးဘက်ကိုဥတည်နေတဲ့နော်အချောင်သမားတွေအတွက်ကတော့ဘယ်တော့မှနော်မအောင်မြင်ပါဘူးဟုတ်တယ် view မတက်ဘူးဒီအကောက်တိုင်းကိုသူတို့ထုတယ်သူတို့ကပြောမယ်ဆိုရင်သူတို့တွေအုပ်စုများတယ်နော်အုပ်စုများတယ်ဒါကြောင့်မလို့ကျွန်မအကောက်တွေအများကြီးဖွင့်ထားတာအကောက်သစ်တွေဖွင့်ထားတယ်နော်ຫນွေဦးတောင်အကောက်သစ်ဖွင့်တယ်ပြီးတော့ခိုင်ຫນွေဦးလားຫນွေဦးခိုင်နော်နာမည်တွေဘယ်လိုနာမည်မဲ့ရမလဲမသိတော့ဘူးအဲ့ဒီဖိတ်တွေကိုဝိုင်းပြီးတော့
နော် follower လုပ်ပေးပါ share ပေးပါနော်ကျမလိုချင်တာ like မဟုတ်ပါဘူး follower နဲ့ share ပေးရင်အများကြီးနော်မြင်နိုင်ရင်ကျမကျင့်납ပြီဘာလို့လဲဆိုတော့ကျမတော်လန်ရေးလုပ်နေတာနော်နာမည်ကြီးဖို့မဟုတ်ပါဘူးကျမတို့တော်လန်ရေးအမြန်ဆုံးအောင်မြင်ဖို့နော်တော်လန်ရေးလုပ်နေတာဖြစ်တယ်ဒါကြောင့်မလို့နော်ကျမရဲ့အကောက်ကိုထူတဲ့မျိုးမစစ်များကြီးပွားချမ်းသာပါစေနော်ကျမ်းမာပါစေချမ်းသာပါစေအများပြည်သူတွေဒုက္ခရောက်သလိုမျိုးမင်းတို့မိသားစုတွေဒုက္ခမရောက်ပါစေနဲ့လို့မေတ္တာပို့ပေးပါတယ်နော်အကောက်ထုပြီမဲ့ကျမတို့ရဲ့စိတ်ဓာတ်ကိုဖြောက်လို့မရပါဘူးကျမတို့ရဲ့စိတ်ဓာတ်ကိုနော်ဘယ်လိုပြောမလဲဖုံးကွယ်လို့မရပါဘူးကဲပထမသတင်းတစ်ခုအနေနဲ့ကတော့နော်ခဏလေးနော် view ကဘာလို့မတက်လဲမသိခဏလေးကဲအသတင်းကောင်းတွေရှိပါတယ်ပြည်သူတို့နော်အခုနှစ်သစ်မှာမြန်မာနှစ်သစ်ကူးမှာစခန်းနှစ်ခုကိုကြိုစခန်းနှစ်ခုနဲ့ကြိုပေးလိုက်တဲ့ရန်ကုန်ပကဖ congratulation မှာနော်ကဲသတင်းကောင်းရင်ပြောမယ်ဘာလို့လဲဆိုတော့တွေ့လားကျမတို့တော်လန်ရေးကမေလို့မင်းအောင်လိုက်ဘလို့အတူအယောင်ရွေးကောက်ပွဲသူ့ကိုသူသမဒတင်မြောက်နေပါစီနော်ပြည်သူကိုပါမဟုတ်ဘူးတနိုင်ငံလုံးတစ်ကမ္ဘာလုံးကိုမြင်လက်ပြပြီးတော့သူရွေးကောက်ပွဲလုပ်ပြီးွားသူသမဒဖြစ်ပြီးပေါ့သူ့ကိုထောက်ခံနေတဲ့တကမ္ဘာလုံးမှာနိုင်ငံပေါင်း196နိုင်ငံရှိတယ်မင်းအောင်လိုင်ကိုထောက်ခံတဲ့နိုင်ငံသဝန်လွှာပေးတဲ့နိုင်ငံ3နိုင်ငံပဲရှိတယ်ပြည်သူတို့နော်ဒါကြောင့်မလို့မင်းအောင်လိုင်ဘလို့ပလိရဲ့နဲ့ပဲပြည်သူကိုဂျင်းထက်ကဘာကိုမျက်လက်ပြနေပါစီနော်လက်တွေ့လောက်ရကတော့အဖြေမှန်ပါပဲဘလို့မှလက်စားလို့မရတော့ဘူးနော်တော်လန်ရေးကတော့ဆက်ပြီးတော့ရှိနေမြဲပါပဲနော်မင်းအောင်လိုင်မကြဆုံးမချင်းရှိနေမှာပဲကဲအခုသတင်းကအရင်ပြောမယ်တကြံအကျိုးစခန်းနှစ်ခုသိမ်းနိုင်ခဲ့တဲ့ရန်ကုန်ပကဖရဲဘော်များအားလုံး congratulation မှာနော်တိုက်ပွဲတွေမှာပကဖရဲဘော်တွေဟာ PDF တွေနဲ့အတူတိုက်အတူထိအတူကြရတယ်အောင်ပွဲခံကြလဲအတူတူပေါ့အခက်ခဲတွေပြင်မဲစင်းရဲတွေကိုရင်ဆိုင်အတူတူကြော်လွားအတူတူငါတို့မှတသားတည်းမရှိဘဲသူတွေရှိကြမလဲဒါကြောင့်မလို့ရန်ကုန်ပကဖရဲဘော်တွေဟာရန်ကုန်တိုင်းပကဖဆိုတာပြည်သူ့ကာကွယ်ရေးတပ်မတော် NUG MOD အောက်ကပကဖတွေကိုပြောတာနော်ပြည်သူတို့ဒါကြောင့်မို့ရန်ကုန်ပကဖတွေလည်း NUG MOD အောက်ကပါပဲရန်ကုန်ပကဖရဲဘော်တွေဟာရန်ကုန်တိုင်းစစ်ဌာနနဲ့အတူလက်ရက်စခန်းသိမ်းတိုက်ပွဲအထူးတိုင်းစစ်ဌာနနဲ့အတူကျမတို့ရန်ကုန်နော်ရန်ကုန်ပကဖအခုမှနာမည်သိမ့်မထွက်လို့ဘူးနော်အခုမှနာမည်ထွက်လာတဲ့စခန်းအကျိုးဘာပြောလို့ဆိုတော့အခုသူများတွေကတော့နော်ဂျားကာလာတွေတောင်ဖွဲ့စည်းနိုင်ပြီရန်ကုန်မဖွဲ့စည်းနိုင်သေးဘူးဒါကြောင့်မလို့နော်လက်ရက်စခန်းသိမ်းတိုက်ပွဲအထူးတိုင်းစစ်ဌာနနဲ့အတူ 4K စခန်း 4K ကောမဟုတ်ဘူးနော်ကျမထင်တာ 4K ကောထင်တာမဟုတ်ဘူး 4K စခန်း 4K စခန်းသိမ်းတိုက်ပွဲတွေမှာတာဝန်ကျေဦးလယ်မတုံထမ်းရွက်ပါဝင်ခဲ့ကြတယ်ရန်ကုန်ပကဖရဲဘော်တယောက်မြင့်မြတ်စွာအသက်ပေးလူခဲ့ကြရတယ်တောက်ထားကြအောက်ထားကြအောင်ပွဲတွေဟာဆက်တိုက်လာတော့မှာပါပြည်သူတို့ဒါကြောင့်မလို့ကျမတို့ပြည်သူရဲဘော်တွေနော်ဇွဲကောင်းနဲ့မြေပြင်မှာတိုက်နေသလိုကျမတို့ပြည်သူတွေအားလုံးကလည်းတာဝန်ကျေပွန်စွာနဲ့နော်အရောက်တိုင်းပါဝင်ပေးကြပါဒါနဲ့ကိုပိုင်နံပါတ်တွေရှိနေကြပြီလား PLS ကိုပိုင် PLS နံပါတ်တွေရှိနေကြပြီလား
ကျမပြည်သူအမလူမှုကွန်ရက်အဖွဲ့ကနော်ထောက်ဖို့ရဲဘော်တွေကိုပြောချင်ပါတယ်အခု PLA ကနေရလာတဲ့နံပါတ်တွေကိုကိုယ့်ရဲ့နံပါတ်တွေကိုသိသိထားကြပါမှတ်ထားကြပါဒီနံပါတ်တွေကနော်အနာဂတ်အတွက်သမိုင်းဝင်တဲ့နံပါတ်တွေပါတန်ဖိုးမဖြတ်နိုင်တဲ့နံပါတ်တွေပါနော်အဲ့ဒါကြောင့်မို့ကိုယ့်ရဲ့ PLA နံပါတ်တွေကိုမှတ်ထားကြပါကျမဘက်ကလည်းမှတ်ထားသလိုနော်ပြည်သူအလူရှင်ဘက်ကလည်းမှတ်ထားပြီးကြပါနော်ကဲအောင်ပွဲတွေဆက်တိုက်လာတော့မှရန်ကုန်တိုင်းပြည်သူ့ကာကွယ်ရေးအဖွဲ့ရန်ကုန်ပကဖဒီနေ့စခန်းသိန်းစခန်းနှစ်ခုသိမ်းလိုက်ပြီးပြည်သူတို့နော်ဒါအားရစရာဝန်သားစရာသတင်းမှာနှစ်သိမှာကျမတို့ပြည်သူအတွက်နော်လက်ဆောင်ပါခြင်းဖြစ်ပါတယ်ကဲ PLA ထပ်ပေါ်တတ်တာကိုပိုင်အမရှိကြပြီလားကဲကျမတို့ပြည်သူတွေကိုနော်မေးချင်တာ PLA ထပ်ပေါ်တတ်တာကကျမတို့နော်သမိုင်းဝင်နောင်လာနောင်သားတွေအတွက်နော်အထောက်အထားပဲနှွေဦးတော်လည်းရဲ့မှာနိုင်ရဝန်ကိုပခုံးထမ်းသက်ပိုးနေကြတဲ့ထောက်ပေါ်တတ်တာတိုင်းအတွက် PLF ကိုပိုင်အမဟာခိုင်မာတဲ့သမိုင်းမှတ်တိုင်တစ်ခုဖြစ်တယ်နော်ဒါကြောင့်မလို့ဒီတော်လန်ရေးခရီးမှာမြေပြင်ရဲဘော်တွေနဲ့အတူတော်လန်တာဝန်ကိုပခုံးထမ်းရွက်ထားကြတဲ့ထောက်ပို့တပ်သားများအနေနဲ့ခင်များတို့မှာကိုပိုင်နံပါတ်ကိုပိုင်အမရှိကြပြီလားကိုပိုင်အမရှိလို့ရှိရင်ခင်မမီဘူးနော်ကဲပြည်သူအမလူမှုကွန်ရက်အဖွဲ့ကတော့PLA တပ်သားထောက်ပို့တပ်သားစစ်ကိုကြိုးဆိုထောက်ခံနေပါတယ်လက်ခံနေပါတယ်ကြိုးဆိုနေပါတယ်နော်ပါဝင်ပေးလို့ရပါတယ်နော်ဒါကြောင့်မလို့လာပါတူတူရုံးမယ်ထောက်ပို့တပ်သားအားလုံးကိုလေးစားကုန်ယူလဲလာပါငါတို့အတူတူရုံးမယ်နော်ဒါကြောင့်မလို့ခင်မီရှင်ရင်ကိုပိုင်ထောက်ပို့တပ်သားနံပါတ်ပါဝင်ကြပါကိုပိုင်အမတော်လန်ရေးပြီးသွားလို့ဆိုရင်ဟာကိုငါမှကိုပိုင်အမမရှိဘူးဆိုပြီးတော့နော်အရှက်ရလိမ့်မယ်တော်လန်ရေးမှာဒီကိုပိုင်နံပါတ် PR ကိုပိုင်နံပါတ်ကကျမတို့နော်တော်လန်ရေးရဲ့သမိုင်းဝင်မှတ်တမ်းနံပါတ်ပဲဒါကြောင့်မို့အားလုံးပါဝင်ပေးဖို့ဖိတ်ခေါ်ပါတယ်ခဏလေးနော်ကဲနောက်ထပ်သတင်းကောင်းပြောမယ်သတင်းကောင်းအရင်ပြောမယ်နော်ကဲလက်ရက်စခန်းတပြည်သူ့ကာကွယ်ရေးတပ်မတော်အမှတ်1စစ်စင်ရေးနယ်မြေအထူးတိုင်းစစ်ဌာနခုနတော့သတင်းပေါ့နော်ခုနတော့ပြောမယ်ပြည့်စုံလို့9ရက်4လ2026ရက်နေ့စစ်တောင်းမြစ်ဝံပဲခူးတိုင်းရွှေကျင်မြို့နယ်ရှိစစ်ကောင်စီတပ်ရဲ့ဒီသတင်းကြော်ညာတာကျွန်မကြိုက်တယ်ဘာဖြစ်လဲဆိုတော့ဒါကရင်သတင်းကရင်ကြော်ညာမဟုတ်ကရင်ဆိုရင်ဟာ KNU ထိတ်ချုပ်နေမြေ KNU တပ်ပေါင်းစု KNU ဦးဆောင်တဲ့ပူးပေါင်းတပ်ဆိုပြီးတော့သူတို့ကိုသူတို့ကြွားလုံးတွေနဲ့နော်စောင့်မြင်ကပ်ဖို့ကောင်းတယ်ကဲအခုဒီသတင်းကိုကြီးညာတဲ့နော်လူကတော့ဘလို့ကြီးညာလဲဆိုတော့ပြည်သူ့ကာကွယ်ရေးတပ်မတော်အမှတ်1စစ်စင်ရေးနယ်မြေအထူးတိုင်းစစ်ဌာနအနေဖြင့်9ရက်4လ2026ရက်နေ့မှာစစ်တောင်းမြစ်ဝံပဲခူးတိုင်းရွှေကျင်မြို့နယ်စစ်ကောင်စီတပ်ရဲ့လက်ရက်စခန်း point 1စစ်စခန်းအားထိုးစစ်စင်တိုက်ခိုက်သိမ်းပိုက်ရရှိခဲ့တယ်သိကြပါတယ်နော် KNU ထိတ်ချုပ်နယ်မြေမဟုတ်ဘူးဆိုရင်တော့ပြန်မပါပါဘူးအဲ့ဒါတော့စိတ်ချလို့ရပါလေစခန်းသိမ်းတပ်ပွဲအား4ရက်4လ2026ရက်နေ့မှာစတင်ခဲ့ပြီး9ရက်4လ2026ရက်နေ့6နာရီမှာအပိသဖေးစီရှင်းလင်းခဲ့တဲ့ဒါဆိုရင်4 5 6ခုဆိုတော့4ရက်ကြာတယ်စခန်းတစ်ခုကိုနော်အဆိုပါလက်ရက်စခန်းကိုစခန်းသိမ်းတပ်ပွဲမှာ60မမတလက် MA 11 4လက်
MA1 တလက် MA4 ပူးတွဲတလက် RPG အသီး90ပြီးတော့ဆက်လက်ကြီး600တောက်9.56ကြီး900တောက်နဲ့60မမသီး9လုံးကြည်ပေါက်12ခုနဲ့73ပစ္စည်းများကျွန်မပြောပါတယ်ဒီຫນွေဦးတော်လန်ရေးကတကယ်စစ်ကိုစစ်နဲ့တူအောင်တိုက်ရင်မနိုင်စရာဘာအကြောင်းမှမရှိဘူးနော်ပလိရဲတွေနဲ့ဟိုပဲလိုဒီပဲလိုသာကူရေးသာကိုအချောင်လိုက်ခုတ်ကူသာကူနေမဲ့နော်ဟိုမရောက်ဒီမရောက်အုပ်စုတွေဒီဘယ်တော့မှအောင်မြင်မှုမရဘူးနော်ဒါကြောင့်မလို့အခုကြည့်နော်လက်နဲ့ခရမ်းတွေအများကြီးပဲရတယ်60မမသီး9လုံးကြည်ပေါက်12ခုနဲ့73ပစ္စည်းများဂျမ်မာ12စုံမီး12လုံးသိစီရရှိခဲ့တယ်ရန်သူသေဆုံးအလောင်း8ယောက်နဲ့နော်စစ်လောင်းနဲ့ထိခိုက်တဲ့ရသူ30ဦးရှိပြီးစခန်းဆုံးခွာထွက်ပြေးသွားတယ်လက်ရက်စခန်းသိတိုက်ပွဲအားပြည်သူ့ကာကွယ်ရေးတပ်မတော်ကြေညာပြီးတွေ့လာပြည်သူတို့အဲ့လိုမျိုးဖြစ်ရမယ်KNU ပူပေါင်းတာဖေးလိုက်ပြီးတော့ဒီနေရာကိုသိမ်းမိပါတယ်ဆိုပြီးတော့ကရင်အလံနေထောင်ပြီးတော့စောက်ကြွားထူနေတာကိုစောက်မြင်ကတ်လွန်လို့နော်ကဲအခုလိုမျိုးကြေညာတယ်ဒါအများကြီးကြေညာတယ်ဒါမြတ်တကြေညာတာဒါကျမတို့နားထောင်လို့ရတယ်လက်ခံလို့ရတယ်နော်လက်ရစခန်းသိတိုက်ပွဲအပြည်သူ့ကာကွယ်ရေးတပ်မတော်ရန်ကုန်တိုင်းစစ်ဌာနရန်ကုန်တိုင်းကခါတိုင်းဆိုရင်နော်ပျောက်ကြားစနစ်နဲ့ပဲတိုက်နေတာအခုနော်အထူးတိုင်းမှာပါဝင်ပြီးတော့စခန်းသိတိုက်ပွဲတွေတောင်ပါဝင်ပြီးသူတို့ဒါဆိုရင်မကြတော့ဘူးရန်ကုန်မြေကိုမကြခင်နော်ခြေချနိုင်တော့မှာဖြစ်ပါတယ်အခုနော်ရန်ကုန်တိုင်းစစ်ဌာနကုကဲမှုအောက်စီတိုက်ရင်များအထူးတိုင်းစစ်ဌာနနီးဗျူဟာ36ကုကဲမှုအောက်စီတိုက်ရင်များအထူးစစ်စင်ရေးတပ်ဖွဲ့ SOF ရန်ကုန်တိုင်းပကဖနော်တိုက်ခိုက်ရေးစစ်ကြောင်းပဲခူးခရိုင်ပကဖတိုက်ခိုက်ရေးစစ်ကြောင်း SOG ဒရုန်းတပ်ဖွဲ့KNA လာပြီး KNA တိုက်ရင်ခုနှစ်တက်ခွဲတေတို့မှပူးပေါင်းဖိပိုက်ခဲ့ခြင်းဖြစ်ကြောင်းသိရတယ်အဲ့လိုမျိုးကြေညာလို့ရှိရင်ကျမတို့လက်ခံလို့ရပါတယ်ကျမတို့နော်သဘောဘယ်လိုပြောမလဲလက်ခံလို့ရတယ်ဒါမြတ်တကြေညာတာလေကရင်ဘက်ကကြေညာလို့ရှိရင် KNU ဦးဆောင်တဲ့ပူးပေါင်းတပ်ဒါပဲကြေညာတယ်နော်ဒါကြောင့်မလို့ကျမတို့တွေအနေနဲ့ကတော့လက်ခံလို့မရဘူးနော်ကဲ4K စခန်း4K ကောမဟုတ်ဘူးနော်4K စခန်းပြည်သူ့ကာကွယ်ရေးတပ်မတော်အမှတ်1စစ်စင်ရေးနယ်မြေအထူးတိုင်းစစ်ဌာနအနေဖြင့်12ရက်4လ2026ရက်နေ့မှာဒီနေ့မှာပေါ့မွန်ပြည်နယ်ဘီလင်းမြို့နယ်ရှိစစ်ကောင်စီတပ်အထိုင်ချတပ်ဆွဲထားတဲ့4K စခန်းအားထိုးစစ်စင်တိုက်ခိုက်သိမ်းပိုက်ခဲ့တဲ့စခန်းသိမ်းတိုက်ပွဲအား9ရက်4လ2026နေ့မှာစတင်ခဲ့ပြီး12ရက်4လ2026 4K စခန်းကိုနော်9ရက်နေ့ကနေသူတို့စတယ်12ရက်နေ့တည်းဆိုတော့0890 4ရက်ပဲเนาะ0890 5ရက်เนาะအပိသဖိစီစင်လင်ခဲ့တယ်အဆိုပါ4Kစခန်းသိမ်းတိုက်ပွဲမှာရန်သူတက်ရဲ့ဒုတက်ရင်အောင်စော်နဲ့အခြားစင်တဦးအစင်ဖန်စီရမိခဲ့ပြီးသေဆုံး5ဦးရှိတယ်ခုနတော့စခန်းနှစ်ခုကမတူဘူးเนาะဒါကတော့4Kစခန်းနောက်ပြီးတော့ထိခိုက်ဒဏ်ရာရသူ10ဦးရှိပြီးစခန်းဆုံးခွာထွက်ပြေးသွားတယ်တိုက်ပွဲနဲ့အတူငချင်းမီတလက်နော် MA2 တလက်60မမတလက်60မမသီး29လုံး41မမသီး95လုံး5.5ကြည်တော့4000တော့ကျမတို့ဒီလိုသတင်းတွေပဲနေ့တိုင်းဖတ်ချင်တယ်အဲ့လိုနေ့တိုင်းဖတ်နိုင်ဖို့အတွက်လဲကျမတို့ပြည်သူတွေရဲ့အင်အားလိုပါတယ်ပြည်သူတွေကလည်းနော်အင်အားလိုပါတယ်ဒါကြောင့်မလို့နော်ဝိုင်းဝန်းကူညီပေးကြဖို့တိုက်တွန်းပါတယ်4Kစခန်းတိုက်ပွဲ KNU တပ်မဟာ1ရှိ KLA တိုက်ရင်များ KNDO ABSDF အထူးတိုင်းစစ်ဌာနနီးဗျူဟာ30ခွန်ကုကဲမှုအောက်ရှိတိုက်ရင်များနီးဗျူဟာ29ကုကဲမှုအောက်ရှိတိုက်ရင်များအထူးစစ်စင်ရေးတပ်ဖွဲ့
SOF ရန်ကုန်တိုင်းပကဖတိုက်ခိုက်ရေးစစ်ကြောင်း UOC စစ်ကြောင်း FFD ဒရုန်းတပ်ဖွဲ့ရောင်နီဒရုန်းတပ်ဖွဲ့ Crowdwind ဒရုန်းတပ်ဖွဲ့ KRF ဒရုန်းတပ်ဖွဲ့တို့ပူးပေါင်းတိုက်ခိုက်သိမ်းပိုက်ခဲ့ခြင်းဖြစ်ကြောင်းသိရတယ်ဝန်တာလိုက်တာအဲ့လိုမျိုးပူးပေါင်းပြီးတော့တိုက်လို့ရှိရင်မနိုင်စရာအကြောင်းမရှိပါဘူးเนาะမတူတာကိုဘေးဖက်ထားပြီးတော့ကျမတို့တွေအားလုံးเนาะဝန်းရံပြီးတော့တော်လိုက်ရဲ့အမြအောင်မြင်ဖို့အတွက်အထူးသဖြင့်အေလို့မင်းအောင်လိုင်းကြဆိုးသွားရင်နောက်ထပ်တက်လာမဲ့အာနာရှင်အတွက်ကတော့เนาะသူ့ရဲ့အပါဝါသိမ့်မရှိတော့ဘူးဘာဖြစ်လို့ဆိုတော့မင်းအောင်လိုင်းကအခုလက်ရှိမင်းအောင်လိုင်းရဲ့နောက်မှာကြောထောင်းနောက်ခံပြုတ်ထားတာเนาะတရုတ်ရဲ့ရုရှားရဲ့နောက်ပြီးတခြားအာဏာရှင်နိုင်ငံတွေဖြစ်တယ်ဒါကြောင့်မို့မင်းအေလို့မင်းအောင်လိုင်းပြိုကျသွားရင်တခြားအာဏာရှင်တွေကအသေးအဖွဲလောက်ပဲရှိတော့တယ်ပြည်သူတို့ဒါကြောင့်မို့အဓိကနဲ့တာမညကိုခွဲခြားပြီးတော့ကျွန်တော်တို့ကူညီစင်တာကိုကူညီရမယ်တချို့ကြတော့ PDF ကိုဓာတ်ရိုက်เนาะဓာတ်ရိုက်ထောက်ပို့မယ်အခုကြည့်လေနာမည်မပြောချင်ဘူးเนาะကျွန်တော်တို့9နှစ်ဒီຫນွေဦးတော်လန်ရေး9နှစ်လောက်လာတယ်ကျွန်တော်တို့အလောက်တစ်ဖက်နဲ့အလောက်လောက်တော့တော်လန်ရေးလောက်နေကြတယ်ရလာသမျှပတ်စံတွေအကုန်လုံးအားလုံးတော်လန်ရေးကိုတရားရဟန်လို့ပို့တယ်ဒါပေမဲ့တချို့သောထောက်ပို့ထိုင်းနိုင်ငံမှာရှိတဲ့တချို့သောထောက်ပို့သမားတွေကဟိုအကြောင်းပြဒီအကြောင်းပြတော်လန်ရေးအလူငွေတွေတရားရဟန်လို့မှာနော်မြေပြင်ကို50နော်ဒါအများဆုံး50လောက်ပဲရောက်ချင်ရောက်မယ်ရောက်တခါလေးတော့ရောက်ချင်မရောက်ဘူးဘာဖြစ်လို့ဆိုတော့အခုအများစုနော်နေစာဒေသမှာကြီးပွားချမ်းသာနေတဲ့ကျမတို့ဒီထိုင်းနိုင်ငံကိုတက်လာတာနှစ်ပေါင်း30ကျော်ပြီနော်30ကျော်ပြီထိုင်းနိုင်ငံမှာအိမ်ပိုင်ရပိုင်တွေမဝင်နိုင်ဘူးဒါပေမဲ့ထောက်ဖို့အများစုမဲဆောက်မှာအိမ်ပိုင်ရပိုင်ချမ်းပိုင်တွေဝင်နိုင်တယ်ဒါစဉ်းစားကြည့်ပေါ့ဒါသူတို့အမားမဟုတ်ဘူးနော်ကျမတို့ပြည်သူတွေအမားပြည်သူတွေကအုံနောက်မရှိတာပြည်သူတွေကအပြောကောင်းတာနဲ့အပြောနောက်ကိုလိုက်ပြီးတော့ကိုညီထောက်ပံ့နေရင်ကျမတို့တော်လန်ရေးအလူငွေတွေကနော်ထိရမလဲစရတခြားထိရတခြားဖြစ်သွားပြီးတော့တော်လန်ရေးကမကြာသင့်ပဲကြာနေရတာဖြစ်တယ်အဲ့ဒါကိုကျမတို့ပြည်သူတွေသဘောပေါက်ဖို့လိုတယ်အခုကျမတို့ဒီຫນွေဦးတော်လန်ရေးနိုင်ဖို့ဒီပြည်သူတာဝန်ပဲရှိတယ်တော်လန်ရေးစောက်ခဲ့ရင်ဒါကျမတို့ပြည်သူတွေစောက်သုံးမကြလို့ကျမတို့ပြည်သူတွေအသုံးမကြလို့ကိုပြန်ပြီးတော့မေကွန်းထုတ်ကြဒီຫນွေဦးတော်လန်ရေးမှာနော်ဘာကြောင့်ကြဆုံးရတယ်ဘာကြောင့်ဆုံးရတယ်ဆိုတော့ဒါပေမဲ့ဆုံးဖို့တော့မရှိပါဘူးကျမတို့ကတော့အဆုံးမခံဘူးနော်ဟိုဘာလဲဘယ်လိုပဲဖြစ်ဖြစ်နော်တောက်တိုက်ကြားကြိုက်အစိုးထိကိုသွားမှာပဲနော်အခုကြည့်မင်းအောင်လိုင်းသမဒဖြစ်လာတယ်ပြည်သူတို့သမဒဖြစ်လာတယ်ဘယ်နိုင်ငံမှသူ့ကိုစောက်ဖက်မလုပ်ဘူးအာဆီယံတော့သူ့ကိုစောက်ဖက်မလုပ်ဘူးနော်စောက်ဖက်မလုပ်လို့အခုမင်းအောင်လိုင်းကဒီသမဒဖြစ်လာရှင်ကမြစ်သည့်အပြောင်းလဲမှရှိနိုင်မည်မဟုတ်ပဲရာဇဝတ်ကောင်အဖြစ်သာတရားရင်ဆိုင်ရမယ်လို့40 right အကြီးတန်းဒါရိုက်တာတတိပေးတယ်တွေ့လားသူဘလို့ပဲပြောင်းလဲနေပါစေသူ့ရဲ့ရာဇဝတ်မှုကပြေးမလွတ်ပါဘူးအခုနော်ပြည်သူတွေကိုထုံးစံအတိုင်းအခုအဓိကအညာဒေသဘက်မှာလေရင်နဲ့ဘုံကျဲပြီးတော့ပြည်သူတွေကိုနေ့စဉ်နေ့တိုင်းဘုံကျဲဖတ်ဖြတ်နေတော့ပါပဲအကျန်းဖက်မင်းအောင်လိုင်းဘာပြောဆိုတော့မင်းအောင်လိုင်းကအခုနော်တိုင်းရင်းသား EAO ဒေသတွေမှာကိုပြည်နယ်ကိုပြည်နယ်ကိုကအုပ်ချုပ်မယ်ကိုကန်ကြမှာကိုဖန်တီးကြမယ်ပေါ့နော်ထားပါတော့ဒါကြောင့်မို့မင်းအောင်လိုင်းကအဲ့ဒီအညာဒေသအထူးသဖြင့်ပြည်မဒေသကိုစိုးမိုးနိုင်ဖို့အတွက်
ပြည်သူသန်းပေါင်းများစွာကိုသူစပ်ဖို့ဝန်မလေးဘူးသူအာဏာရဖို့အတွက်ဒီတိုင်းရင်းသားEAOနယ်မြေတွေကိုသူမနိုင်တော့ဘူးဒါကြောင့်မို့အ ਨੇ ဆုံးဒီပြည်မဒေသကိုအုပ်ချုပ်နိုင်ဖို့အတွက်အခုလေရင်အားကိုနဲ့နော်ဘုံကျဲဖဖြတ်နေတယ်ပြည်သူတို့ဒါကြောင့်မို့ကျမတို့ကအတိကထားပြီးတော့ကျမတို့ကပြည်သူတွေလေပြည်သူမှပြည်သူပဲရှိပါတယ်ဒါကြောင့်မို့ဒီအညာဒေသကိုမစိုးမိုးနိုင်ဖို့အတွက်ဒီလိုမျိုးပြည်သူတွေကိုနောက်ထပ်ဖဖြတ်လို့မရနိုင်အောင်ကျမတို့နော်မြန်မာနိုင်ငံလုံးမှာရှိတဲ့ပြည်သူတွေကဝန်းရံရမယ်ပြည်သူတို့အခုကျန်ပဲမင်းအောင်လိုင်းအနေဖြင့်သမဒအဖြစ်ကူးပြောင်းသိမိသိအပြောင်းလဲမှဖြစ်ပေါ်လာမဲ့ရှိနိုင်မှာမဟုတ်ပဲရာဇဝတ်ကောင်အဖြစ်သာတရားရင်ဆိုင်ရမှာလို့40 right အကြီးတန်းဒရိုက်တာနော်ဒါဆောင်းပါရေးသားထားတာကိုတွေ့ရတယ်ပြောချင်တာသူဘလောက်ပဲပြောင်းလဲသူဘလောက်ပဲလှုပ်လေနော်သူလုံးဝလှုပ်လို့မရတော့ဘူးနေဝင်းသိစိတ်ခင်ညွတ်သန်းဆွေလက်ထက်ဒုက္ခလိုမျိုးနော်ဘလို့ထွက်ပေါက်မရှိတော့ဘူးသေခြင်းသေမသေရင်တော့သေတယ်ပဲနော်ဒါကြောင့်မလို့ကျမတို့ပြည်သူတွေစိတ်ဓာတ်ကြစရာဘာအကြောင်းမှမရှိဘူးအခုတော်လန်ရေး9 နှစ်ကြာကာလမှာကျမပြည်သူတယောက်နေကျမတို့ပြည်သူတွေလည်းနော်တော်လန်ရေး9 နှစ်တာကာလမှာပြည်သူအလူငွေကိုအလွဲသုံးစားလုပ်လို့နော်အလွဲသုံးစားလုပ်ပြီးတော့သူတို့ကိုကြိုးသူတို့မိသားစုသူတို့တဘို့တဲ့အတွက်နော်ဗလဲလောက်ခဲ့တဲ့လူတွေကိုကျမကတော့သစ္စာဆိုကြိတ်စာနော်ကြိတ်စာတိုက်ချင်တယ်တော်လန်ရေး9 နှစ်တာကာလကြိတ်စာတော်လန်ရေးကာလအစမယနေ့ချိန်ထိပြည်သူများလူဒန်းငွေကိုတက်ရင်တပ်ဖွဲ့များထံအပြစ်အဝမကူညီပဲရာခိုင်နှုန်းစားထဲဝဲစားသုံးပုံနှစ်ပုံစားတွေ့လားကျမတို့ပြည်သူအမလူမှုကူညီရေးအဖွဲ့ကလုံးဝဘာအပုံမှမရှိဘာရာခိုင်နှုန်းမှမရှိဘူးနော်ကိုထမင်းကိုစားပြီးတော့တော်လန်ရေးကိုတစ်ဖက်တစ်လမ်းကပါဝင်ကူညီနေတာဖြစ်တယ်ဒါကြောင့်မို့ဘာရာခိုင်နှုန်းမှမရှိဘူးမဖြစ်ဘူးတော်လန်ရေးကို100 ရာခိုင်နှုန်းရောက်တယ်နော်စဉ်းစားကြည့်လေတချို့ဆိုရင်လဆင်နော်တော်လန်ရေးရံပုံငွေလဆင်ကောက်တယ်200ရှိတယ်300ရှိတယ်ဒါပေမဲ့အဲ့ဒီ200 300ဥပမာသူတို့ကအပြောကောင်းတော့နော်အဖွဲ့ဝင်တွေများတဲ့အတွက်သူတို့ဘလို့ဥစားဘလဲစီးရုံးလဲဆိုတော့အလုတ်သမားနော်ဒုက္ခရောက်ရင်ကူညီပေးဖို့အတွက်ရာခိုင်နှုန်းဖိုးတွေပါလိသူတို့ဖြတ်တယ်တွေ့လားပြည်သူ့လူငွေ200 300ကနေအဲ့ဒီ30 ရာခိုင်နှုန်းလောက်ဖြတ်ရင်အဲ့ဒါအလုတ်သမားဖို့အတွက်နော်တခြားအတွက်မပါသေးဘူးနော်ဒါဆိုရင်ရုပ်ခန်းခစရေးခသူကလူများတော့စရေးခတွေလိုအပ်တယ်လူများတော့နော်တခြားအခတွေလိုအပ်တယ်လေနောက်ပြီးတော့စရုပ်ခန်းခအဆောင်9 ခဘာခလိုအပ်တယ်ဆိုတော့စဉ်းစားကြည့်ပေါ့ဒါကြောင့်မလို့ရာခိုင်နှုန်းစားဖဲဝက်စားသုံးပုံနှစ်ပုံစားအကုန်စားသူများမြည့်ရည်ချူစားသူများဘဝအဆက်အသေးဆုံးနဲ့သေကြပါစီမိသားစုလိုက်ကုန်းလန်းရေလန်းလေလန်းနော်ခရီးသွားခဲ့ပါကဘေးရန်မျိုးစုံကြုံရပါစီမတောက်မပြောင်ဘဝနဲ့လူတကာကဲ့ရဲ့စောက်ချခြင်းထောင်ရခံရပါစီနော်ဒါကြောင့်မလို့ယခုကျိစာစူးကြပါစီသားကျမကတော့နော်ကိုတိုင်းလည်းပြည်သူအလူငွေကိုအလွဲသုံးစားမလုပ်တဲ့အတွက်သစ္စာစုကျိစာတိုက်ရတယ်နော်ကဲအခုပြည်သူတို့ကျမတို့ຫນွေဥတော်လိုင်းရေး9 နှစ်အတွင်းမှာမအေလို့မင်းအောင်လိုင်းကိုပဲတိုက်ရရင်ကျမတို့တော်လိုင်းရေးကနိုင်တာကြပြီပထွေးတရုတ်တို့ရုရှားတို့နောက်ွယ်ကနေကူညီထောက်ပံ့ပေးထားတော့နော်နိုင်ငံတကာကမသိဘူးနိုင်ငံတကာကတော့ကျမတို့
မညီညွတ်လို့ဆိုပြီးတော့နော်ကျမတို့ပြည်သူတွေဟောထုတ်တယ်ဒါပေမဲ့သူတို့မယုံကြည်ကြဘူးကဲအခုအီရန်နဲ့အစ္စရေးအမေရိကန်စစ်ပွဲမှာတရုတ်ပါဝင်နော်နောက်ွယ်ကနေပါဝင်ကူညီပေးနေတာကိုအခုသူတို့မြင့်ဝါထင်ထင်မြင်လိုက်ရပြီသူတို့ထောက်လန်းရေးတွေစုံစမ်းသိရှိရပြီနော်ရှုံးမဲနေတော့တရုတ်နဲ့ US အစိုးသတ်စစ်တဲ့ပထမဦးဆုံးမန်ဒဲကအီရန်ရဲ့အစိုးထားမှုစရင်ကိုအရင်ကြည့်ပါပြီးမြင်အောင်ကြည့်ပါတရုတ်ရှုံးမဲနေပြီဆိုတာဘာကြောင့်လဲအီရန်နော်ခေတ်အဆက်ဆက်ကတကဘာလုံးကဒေါ်လာကိုပဲသုံးစွဲနေတာအဲ့ဒေါ်လာနေရာမှာတရုတ်ယွမ်ငွေအစားထိုးဖို့စ조사နေတာဟာဘယ်အမေရိကန်ဘယ်နိုင်ငံတကာကမှလက်ခံမှာမဟုတ်ဘူးနော်ဒါကြောင့်မလို့တိုးရင်ပြောရရင်ထရန့်ကနေတိုးကထွက်မယ်ရေနံလိုချင်အီရန်နဲ့ရေမြုပ်မိုင်းတွေကိုမှသာရှင်းကြပြောလိုက်တော့နေတိုးမှာဥဆောင်နေတာအမေရိကန်လေနော်နေတိုးဗလဲနေတိုးကဒီကြဗလဲဝစားရေလက်ကြားနော်ဟောမုတ်ရေလက်ကြားကိုအားကိုးနေရတာပြီးတော့နေတိုးအဖွဲ့ဝင်လက်ရှိအီရန်နေတိုးအဖွဲ့ဝင်နိုင်ငံမှာရှိတဲ့နော်နိုင်ငံတွေအမေရိကန်ရဲ့ဗလဲစစ်စခန်းတွေကိုစစ်အခြေစိုက်စခန်းတွေကိုအီရန်က drone ကျဲနေတာသူတို့တွေအေးစစ်ပဲနေပြီးတော့နော်ဘာမှမတုတ်ပြန်တဲ့အတွက်အမေရိကန်ကပညာပြလိုက်တယ်နော်နေတိုးအဖွဲ့ကနေထွက်ပြီးတော့ရေနံကိစ္စဘာကိစ္စမင်းတို့ဖြစ်မင်းတို့ဘာသာမင်းတို့ကြည့်စင်ကြဆိုတော့အခုနေတိုးပါဝင်တရုတ်ဂျပန်တောင်ကိုရီးယားပြင်သစ်ဂျာမနီစတဲ့နိုင်ငံတွေပါဝင်လာပြီးဝိုင်းရှင်းနေကြပြီဒီလိုနိုင်ငံစုံကအဲ့လိုနော်ဗလဲအုံလိုက်ကြီးလာရှင်းတော့အီရန်ပြည့်ရဲပါမလားစဉ်းစားဒီနေရာမှာတရုတ်ပါဝင်လာတယ်ဆိုတာဟန်ပြပါပြောချင်တာကတရုတ်ကနောက်ွယ်ကနေပါဝင်နေတော့နော်အီရန်ကအမအီရန်တရုတ်ကမပါဝင်လို့ရှိရင်အီရန်ကြဆုံးတာကြပြီကျမတို့မြန်မာနိုင်ငံလည်းဒီလိုပဲဒါပေမဲ့တရုတ်ကနေရာတကာမှာရန်တိုက်ပေးပြီးတော့ကဘာကိုမငြိမ်သက်အောင်နော်စစ်ဖြစ်အောင်လုပ်နေတဲ့အဓိကဘယ်လိုပြောမလဲနော်အဓိကသမိုင်းတရခံဖြစ်တယ်ဒါကြောင့်မလို့ तू ကစစ်ဖြစ်ရင် तू ရဲ့လက်နဲ့ခရမ်းတွေရောင်းရတယ်လေဒါကြောင့်မို့တနိုင်ငံနဲ့တနိုင်ငံကိုရန်စနော်အခုဘာကြောင့်ဆိုတော့အခုအီရန်ကိုမစ်ဇိုင်းဒုံးကျည်တွေနဲ့ပခုံးထမ်းလေကြောင်းရန်ကာကွယ်ရေးဒရုန်းကျည် MANPADS တွေပေးပို့နေတယ်ဆိုတာ US ထောက်လန်းရေးကသိပြီးထုတ်ပြောနေတယ်ဒီအချက်ဟာ US လင်းရင်ပြန်ပြက်ကြအောင်တရုတ်ကူညီနေကြောင်းတက်ပြောလိုက်ပြီးအခုလဲထကူညီနေခြင်းဟာမြေပြင်စစ်ပွဲအခြေအနေကိုပြောင်းလဲသွားစေနိုင်ကြောင်းဆိုထားပါတယ်အခုဒေါ်နယ်ထရန့်ကလည်းတရုတ်ကိုရာဇသံပေးနေပြီးနောက်ွယ်ကနေမင်းကူညီပေးနေတယ်ဆိုတာငါတို့သိတယ်နော်ငါတို့လက်ပူးလက်ချမိလို့ရှိရင်စစ်ရေးကတမျိုးတစ်ဖုံပြောင်းလဲသွားနိုင်တယ်ဆိုပြီးတော့တရုတ်ကိုရာဇသံပေးထားတယ်ဒီအချက်ဟာ US လေရင်ပြန်ပြတ်ကြအောင်တရုတ်ကူညီနေကြောင်းတက်ပြောလိုက်တာအီရန်အလောက်ထိအရေးချင်းမရှိဘူးနော်နောက်ွယ်ကနေအီရန်ကိုကျမပြောပြမယ်အခုဂျားဖြက်မှာတိုက်ဖြက်နေတယ်ဆိုပြီးတော့အခုနော်ဆွေကုတ်ကိုလေးကေပါဆွေကုတ်ကိုတိုက်အမြင့်ကြီးကိုဖြိုချနေတာမင်းအွန်လိုင်းအတွက်အလောက်ထိအရေးချင်းမရှိဘူးတရုတ်ကိုတိုင်ကျမတို့ပြည်တွင်းကျမတို့မြန်မာနိုင်ငံအတွင်းမှာဝင်ပြီးတော့နော်ဝင်စုပ်ဖက်နေတာဖြစ်တယ်စဉ်းစားကြည့်လေအခုမြောက်ပိုင်းကတရုတ်တွေထားပါတော့နော်ဝါတို့ MDAA တို့အခုကိုပိုင်အုပ်ချုပ်ခွင့်ကိုပိုင်ပြည်နယ်သူတို့ကကျမတို့တိုင်းရင်းသားမျိုးထဲမှာမပါဘူးနော်ကျမတို့ရဲ့မြန်မာပြည်ဘွားမြန်မာနိုင်ငံသားတွေမဟုတ်ဘူးနော်ဒါပေမဲ့
Eri wado MDAA do te yodo gujaro. Go by Ocho Queen Pide. D nine can poa, D nine can ma, some mine and ne la get it. Dying la lunosu de gujaro. Die you it. But loud a tea, no? Out then javelin. That's a cool. The yoga Irango. Now go again laying one pizza painted out. The yoga. No, American got. Oh, but let Tayago. They go pure like that pity. Maybe a watching the go beyond let us in Niger. Tranga so day. The Boga USA in the Tapia Kayi. Tapia Kayi. Sip what in the post so be the yoga. Mathafa bulo. So nidaba. The address. Iran go let net how pine a tea pitana teme look the yogo. France the deep pain in Muga pay a time tango yalam lesura. Sauti Yamaba. But also the swing boy a same pee. A horse may be no. Swing boy a same pee. USA a two tap what in it. Pure day, don't net tranga. Libo mother. Swing we may do so me. Pure be the agu me ma. Maybe ma later your ye tayo. Changing tayo. Irango. No, start sit far about nyas or say lonely dago. G like a pure maho, let we go so ma. No, pure da na town, na ma town ye, man line nine. A piece of me. Both of them you. No, that's a malo. Let net how by a ginger piana, tell me, Lord, they go send the deep pain in Muga. Bear a tiny young Lasura, Sauti Yami. Bajon les ro swing we point as ma pini USA a two tapwe do ne maybe ma we yaw si ne ma solo Iran ha su do ye mi out nuclear စက်ရုံအဝင်ဝတွေမှာလမ်းပိတ်ဆို့မှုတွေနဲ့လုံခြုံရေးတွေလှုပ်ဆောင်နေတယ်လို့သိရတယ်လို့တရုတ်ရဲ့လေရင်ပစ်ဒုံးတွေထောက်ကူနေမှုက US ကိုအတားအဆီးဖြစ်စေနေလို့ပဲဖြစ်တယ်ကဲဒီတခါတော့သူများနိုင်ငံကိုဝင်ပြီးတော့ဖင်ရားနေတဲ့တရုတ်ကဲအခုနော်အခက်တွေ့ပြီဒီတော့တစ်ဖက်မှာရှီဟာထိုင်ဝမ်အတိုက်ခံကိုခေါ်ပြီးပေါင်းစည်းရေးအတွက်ဂျပန်နဲ့ US ကိုဆဲလန်းပြီးလှုပ်ပြနေတယ်လို့အီရန်ကိုလည်းထောက်ကူပြီးမစိုးအောင်ထက်သူ့အစားလက်နဲ့ပေးပြီး proxy တဲပြီးတော့ US ငွေစုံ10ပန်းအထိနာအောင်အချိန်ဆွဲကစားခိုင်းနေတာပြောရမယ်ဆိုရင်တရုတ်က Iran ကိုလက်နက်တွေထောက်ပံ့ပြီးတော့ American ကိုနော်စစ်ပန်းအောင်ကစားခိုင်းနေတာနော်အဲ့ဒါကို American သိတယ်နောက်ပြီးတော့လေသူ့ရဲ့တရုတ်လူမျိုးနော်အပြောကောင်းတဲ့တရုတ်ဝန်ကြီးတရုတ်အကြီးကဲတရုတ်ကိုတိုက်ဝမ်မှာသွားပြီးတော့စီယုံခိုင်းတော့သူတို့အစီပေါင်းစီမှုကိုနော်စီယုံစီတယ်ပြီးတော့ US နဲ့ဂျပန်ကိုရန်တိုက်ပေးတယ်ဘယ်လောက်ထိရုံမှာတလဲနော်ထိုင်ဝမ်ကိုအလွယ်တကူသိမ်းနိုင်အောင်မြန်မာတဲကကြားပြန့်မူးရင်းနဲ့သူ့ဘက်လက်မလာအောင်ကြားကန်လုံနေပြီးမြောက်သွားစီယုံနေမှုဟာသူ့ရဲ့နောက်ထပ် great plan တွေဆိုတာရင်ဒီကြားပြန့်ကိုဒေါ်နယ်ထရန့်နေမှာသူအဖေကြောက်နေတာတရုတ်ကအခုကျမတို့မြန်မာနိုင်ငံကတရုတ်အတွက်အဓိကနော်ကြားပြန့်တွေကိုတွယ်ဝက်ဘယ်ဖွက်ထားတဲ့နိုင်ငံအဓိကနိုင်ငံဖြစ်နေတယ်အခုအီရန်နဲ့ US နဲ့မှုဟာမအောင်မြင်ချင်းနောက်ကွယ်မှာတရုတ်ရဲ့ Hormuz ပိတ်ရွမ်ငွေအသုံးပြုမှုမြင့်မားလာအောင်သူ့အကျိုးအတွက်လုပ်နေခြင်းနဲ့အီရန်ဟာ Hormuz ကိုသူ့ပိုင်ဆိုင်ကြောင်းပြောနေခြင်းဟာတရုတ်စနစ်လို့မြင်ပြီးဒါကြောင့် US စစ်သင်္ဘောတွေဖျက်ပြနေခြင်းဖြစ်တယ်တွေ့လားအကုန်လုံးကကျွန်မပြောမယ်နော်စဉ်းစားကြည့်စစ်ဖြစ်နေတဲ့နိုင်ငံကိုပြန်ပြီးတော့သေချာသုံးသပ်ကြည့်လို့ဆိုရင်တရုတ်စနစ်တစ်ခုမှမကင်းဘူးတရုတ်ကတောင်တရုတ်ပင်လယ်ကိုသူ့ပိုင်ဆိုင်ကြောင်းပြသဟော်မုတ်ကိုအီရန်သိမ်းစေခြင်းဖြင့်ယခုဆွေးနွေးပွဲမှာတရုတ်နီးတူနော်ပိုင်ဆိုင်ကြောင်းအဖန်ထုတ်အာခံနေကြလို့နေတိုးနဲ့အတူ EU နိုင်ငံတွေပါဝင်လာပြီးရေမြုပ်မိုင်းရှင်းပြန်ပွင့်နိုင်အောင်
လောက်ခဲ့ရင်တရုတ်ရဲ့ပလန်တွေထပြီးစုံရေစုံမျောပြီးဆိုတာသိစေချင်ပါတယ်ဒါကြောင့်မလို့အနောက်နိုင်ငံကလည်းနော်သူတို့ကစစ်မဖြစ်တာကြာတော့သူတို့ကလည်းနော်စစ်ဖြစ်လို့ဆိုရင်ပြက်စီးစုံမယ်ပြီးတော့ပြည်သူတွေထိနာမယ်ဆိုတော့သူတို့ကလည်းဟိုချီဒီဘာလဲရှိတုတ်ချတုတ်ဖြစ်နေတာပေါ့နော်ဒါပေမဲ့ဒီလိုမျိုးမလုပ်လို့မရပါဘူးပြောချင်တာကအီရန်ကအာဏာရှင်တစ်မျိုးပဲမဟုတ်နော်အီရန်ကအမျိုးသားရေးအစွန်းလဲရောက်တယ်ဒါကြောင့်မလို့နော်အီရန်လိုမျိုးအင်အားသာကြီးထွားလို့ရှိရင်တော့မြောက်ကိုရီးယားထဲတောင်သိုးမဲ့နော်တကယ့်ကိုအမျိုးသားရေးအာဏာရှင်ဝါဒီပဲကြောက်ဖို့ကောင်းတယ်ဒီအချိန်ဆော်ဒီအာရေဗျကိုအကာအကွယ်ပေးရန်ပါကစ္စတန်ကစစ်တပ်နဲ့တိုက်လေယာဉ်များဆေလွတ်ပြီးတပ်ဖြန့်ထားမှုနဲ့နေတန်ယာဟုကိုဟစ်တလာနဲ့ခိုင်းနိုင်ပြီးငြိမ်းချမ်းရေးပြက်ပြားအောင်လုပ်ပြီးလက်ဘနွန်နဲ့အီရန်ကိုဆက်လက်တိုက်ခိုက်နေပါကအစ္စရေးကိုဝင်ရောက်တိုက်ခိုက်မယ်လို့တူရကီသမ္မတအာဒိုဘန်တို့ကပြောကြတာတွေ့ရတယ်။ဒါကြောင့်မို့ကဘာစစ်ကနော်မသိချဘူးပြည်သူတို့ဒါအပြင်တရုတ်မှမိမိတို့ဒီပထမစတိုက်မိမဟုတ်သို့တော့ဒုတိယအကြိမ်တိုက်ခံမိမဟုတ်ဘူးပြောပြီးနျူကလ িয়ার ဘုံ60အပြင်ဟိုက်ဒရိုဂျင်ဘုံကိုပင်ပိုင်ဆိုင်ထားပြီးမိနစ်20အတွင်းကဘာဤမြစ်သည့်အရက်ကိုမဆိုပြစ်ခတ်နိုင်၍ပုံခုနိုင်မည်မဟုတ်ဟုအမေရိကန်ကိုသတိပေးနေတယ်လို့အီရန်နဲ့ဆွေးနွေးမှုပြက်ပြီးနောက် US ရဲ့အစိုးရစစ်ရေးအတွက်ပြင်ဆင်နေချိန်မှာယခုလိုအသံတွေထုတ်ချင်းချောက်ပြနေခြင်းတွေဟာနိုင်ငံရေးအရာပါဝါချင်းရှင်ကစားနေတာချင်းထက်ဖြစ်လာမဲ့အီရန်အစိုးရစစ်ရေးမှာလိုအပ်ရင်ပါဝင်လာကြမဲ့အရေးအယောင်တွေဖြစ်နိုင်လို့သတိထားစောင့်ကြည့်ရမှာဖြစ်တယ်တွေ့လားတချို့ကြတော့ဒီအီရန်စစ်ပွဲကြောင့်အကျိုးအမြတ်တွေရသွားကြတာအများကြီးပဲအဓိကတော့တရုတ်ပေါ့တကယ်လို့သာသူတို့ဆွေးနွေးပွဲမအောင်မြင်ဘူးနော်တကယ်လို့သာနော်ဒီနေတိုးတို့ကလည်းမပါဘဲနဲ့ဒီတိုင်းပဲသူတို့စိတ်ရကြည့်နေမယ်ဆိုရင်ဒီထက်ပိုပြီးတော့ဆိုးရွားနိုင်တယ်နော်သူတို့ပြောမှဆိုရင်သူတို့မပါလဲစစ်ကဖြစ်မှာပဲသူတို့မဆုံးချင်လဲဆုံးမှုကဖန်လာမှာပဲဒါကြောင့်မလို့နော်သူတို့ပါကိုပါမှရတော့မှာကိုပဲမရင်ညွမှုကိုအခွင့်ကောင်းယူပြီးပိုသွေးကွဲပြီးနှစ်ဖက်ခွာပြဲချနေစီဖို့တရုတ်နဲ့မအားလာကချိန်ကြိုက်သွေးထိုးကစားဖို့ဂရိတ်ပလန်လာချင်းလားပေါ့ဟုတ်ဒီမဟုတ်အညာဒူပိုင်းဟာအကယ်၍နူးကြီးနဲ့မပူးပေါင်းဘူးဆိုရင်အမှန်တကယ်ဘယ်စစ်ကောင်စီဘက်ခွာထိုင်နေတဲ့ဒုတိယနဂါတအသွင်လားဆိုတာစောင့်ကြည့်ရတော့မှာဖြစ်တယ်အခုထိအကောင်လုံးမပေါင်းကြသေးဘူးနော်နူးကြီးနဲ့ပူးပေါင်းတာမရှိကြသေးဘူးဒါကြောင့်မို့ကျွန်မပြောပါတယ်ပြည်သူတွေသူတို့ကိုထောက်ပံ့တာရသွားရင်သူတို့အညွတ်ကျိုးလိုက်မယ်သူတို့ကိုထောက်ပံ့တယ်သူတို့ကိုကြိုးသူတို့အာနာယူဖို့ဒဇင်ထောင်ဖို့ပဲဖြစ်လာမယ်လေပြည်သူအတွက်လောကမဟုတ်ဘူးဒါကြောင့်မို့အဲ့ဒီလူတွေကိုထောက်ပံ့ရင်အစိတ်ပင်ရေလောင်းတာနဲ့တူတယ်ဒီလိုပြောလို့မိမိသုံးသပ်မှုကိုခံမှန်းမှုအဖြစ်လွဲမှားနိုင်ကြောင်းစုမြင်နိုင်ကြဖို့နဲ့စစ်တပ်ရဲ့ဂိမ်းပလန်ကိုစောင့်ကြည့်ကြဖို့အစောတလေမစိုးဖြတ်ကြမသတ်မှတ်လိုက်ကြဖို့ပါပဲဘာကြောင့်လဲဆိုတော့စစ်တပ်ကဒီအမြင်ဖြစ်အောင်တမင်ဖန်တီးလာနေလို့ပဲဖြစ်တယ်ဒါကြောင့်မို့အချင်းချင်းနော်ပြောရတာအချင်းချင်းဒီလိုဖြစ်တာလေကိုအသွေးအတွင်းတဲကနော်လောက်ကောင်ဒီစောက်သုံးမကြလို့ပေါ့ဒါပြင်NUG ဟာ SRA အဖွဲ့နဲ့မလုံလောက်လို့ Federal Council SCEF ကိုသေချာဖွဲ့စည်းပြီးတော်လှန်ရေးအစုပ်ဖြတ်အတွက်တပ်ဦးတဒံဖွဲ့စည်းလိုက်ခြင်းဟာအညာမြေမှာတရုတ်စကားဆဇဲတွေခြေပုတ်ခုတ်ဝင်မဆုပ်နိုင်အောင်လက်ဦးတဲ့အကွက်မှုကြိုးစိုးအားရစိတ်ချရပြီမို့မဟာလာတရုတ်သမ္မတရှီကျင့်ဖင်ရဲ့အထူးတန်တမန်နဲ့တွဲဆုံမှုအတွင်းမြန်မာစီတရုတ်အကျိုးစီးပွားများအတွက်အစမ်းကုန်ကာကွယ်ဆောင်ရွက်သွားမယ်လို့ပြောကြားခဲ့မှုအရာနော်အဲကြောင့်မို့ရွှေကုတ်ကိုနေရနယ်မြေအတွင်းမှာတရုတ်အလံတွေစိုက်ပြီးတရုတ်ကသူ့ပိုင်အဖြစ်သိမ်းယူထားမှုမှာဆွေလီမြင့်တောင်ပါသွားပြီဆိုတာပြည်သူတွေသိစေချင်တယ်လို့
တော်လန်ရေးခေါင်းဆောင်တွေလည်းမြင်စေကြားစေချင်ပါတယ်ကျားတို့မြန်မာနိုင်ငံကတိုင်ကျောက်အကုန်လုံးနော်သူ့လက်အောက်မှာကိုလိုနီနယ်ချက်နိုင်ငံအဖြစ်သိမ်းသွင်းနေပြီးဒါကိုကျွန်းသပေါက်တွေကအခုချိန်ထိနော်အခုချိန်ထိတောင်းအနေတော့ပဲကရင်ပြည်နယ်မှာဆိုအစိုးဆုံးပဲပြည်သူတို့နော်ကျမတို့ဒေသဘက်မှာနှစ်တစ်ကြိမ်နတ်ပွဲရှိတယ်နတ်ပွဲရှိတယ်အဲ့ဒီနတ်ပွဲကအခုဒီတကြံလွန်ရင်နတ်ပွဲဖြစ်တယ်နတ်ပွဲကတကြံလုံးမပြီးမယ်ဖြစ်မယ်အခုတည်းကအောင်ကလူတို့အနီတောင်တို့ပွဲစနေပြီလုံးဝအဆက်မပြဘူးနော်ဒီအဝါတွေလောင်းကစားပွဲတွေလုံးဝအဆက်မပြဘူးဒါကြောင့်မို့ရသမျှပတ်စံတွေဘယ်တော့မှလောက်မှာမဟုတ်ဘူးထိုင်းမှာဘယ်လောက်ပဲကျုံခန်းဘယ်လောက်ပဲရနော်ဒီလိုမျိုးကိုယ့်ရဲ့နေရာဒေသမှာကိုယ့်ရဲ့မွေးရစာဒီကိုယ့်ရဲ့မိဘမောင်နှမဆွေမျိုးသားချင်းတွေနေတဲ့နေရာမှာပါစီပွားရေးမှလုံးမရဘူးဒီလောင်းကစားမူကြီးစေဝါလောင်းကစားကြားဖြတ်နေပဲဘလို့လောက်လူရဝင်မလဲရသမျှပတ်စံတွေအကုန်ပြောင်းနော်အနာဂတ်ဘာမှမမြင်ရတဲ့တကယ့်ကိုစိုးရွားတဲ့ကရင်ပြည်နယ်ပါအခုကြည့်နော်မိဖမ်းမိလူငယ်နဲ့ပေါ်တာဆွဲခံရသောပြည်သူတွေကိုထွက်မပြေးနိုင်အောင်ရှစ်တန်းကိုပို့ရင်ထွက်ပြေးလုံးလို့ဆိုပြီးပေါ်တာတွေရဲ့နဖူးနဲ့မျက်နှာမှာကိုပိုင်နံပါတ်ကိုတက်တူထိုးပေးပြီးစစ်မြေပြင်မှာဝေငွေကျွန်းစနစ်နဲ့အစွမ်းကုန်ထိရုပ်မှကန်းနေကြပြီဆိုတာသိရင်ကပ္ပအရေးနဲ့အတူကျွန်တော်တို့တော်လှန်ရေးအတွက်အချိန်ဖိတ်မရှိတော့ဘူးဆိုတာပြောချင်ပါလေဒါကြောင့်မို့ခွာစားဖားရနေတဲ့နော်ဂျာနေသမားတွေကိုပြောချင်တာကတော်လှန်ရေးအချိန်ဖိတ်မရှိတော့ပါဘူးဒါကြောင့်မို့ကျမကတော့ပြည်သူတယောက်အနေနဲ့ပြည်သူတွေကိုပဲစီးရုံးရှင်ပါလေအခုနော်တဖြည်းဖြည်းနဲ့ PRS နံပါတ်တွေအယောက်ဘယ်လောက်ရပြီလဲနော်60ရပြီနော် PRS နံပါတ်60ရောက်ပြီနောက်ပြီးတော့ကျမတို့ရဲ့အလူရှင်တွေလည်းကိုယ့်ရဲ့ PRS နံပါတ်ကိုမှတ်သားထားကြပါနော်မှတ်သားထားကြပါတကယ်တော့ကျမဖုံးပြည့်ရင်မေးလို့ရအောင်ကျမမေးတဲ့ခါကျရင်ဘာနံပါတ်လဲဆိုတာသိရအောင်နော်နောက်တစ်ခါထည့်လို့ဆိုရင်နံပါတ်ဒီနံပါတ်ကိုပဲကျမတို့သုံးရတော့မယ်ဒါကြောင့်မို့အလူရှင်တွေနော်ထောက်ဖို့အလူရှင်တွေအားလုံးကိုယ့်ရဲ့နံပါတ်ကိုမှတ်သားထားကြဖို့နော်မေတ္တာရပ်ခံချင်ပါလေအခုအီရန်ကိုလက်နဲ့ထောက်ပံ့ရင်လည်းအကြီးကျယ်ပြဿနာတက်မယ်ဆိုတော့ဒေါ်နယ်ထရန့်ကတယောက်ကိုရာဇသံပေးတယ်ပြည်သူတို့အခုမှသိတယ်နော်အခုတော်လှန်ရေးကနိုင်မှာလားတဲ့နိုင်မှာလေသေချာပေါက်နိုင်မှာဆိုလို့ပဲနော်နိုင်မှာမို့လို့ပဲအခုကိုစီအာနာတွေယူပြီးတော့ဟာငါဒေသကိုငါအောက်ချုပ်မယ်စစ်ရေးကိုစိတ်ဝင်စားမှုအားနည်းလာပြီးတော့ငါဒေသကိုငါအောက်ချုပ်မယ်နေ့ဒေသကိုနေအောက်ချုပ်နေတိုက်နေယူငါတိုက်ညာယူဆိုပြီးတော့အဲ့လိုတွေလှုပ်လာတာလေဒါကျမတို့တော်လန်ရေးနိုင်နေလို့ပြည်သူတို့နော်တော်လန်ရေးနိုင်နေပြီသေချာပေါက်ကိုနိုင်မှာဒီထက်ပို့ပြီးတော့နိုင်စေချင်ရင်နော်ဒီအောက်ကအချက်၄ချက်ကိုနားထောင်သေချာပေါက်အမြန်ဆုံးနိုင်မှာတိမနိုင်မချင်းကိုချအခုနော်ကျမတို့ဘယ်လိုအကြောင်းကြောင့်ပဲဘယ်လိုအခက်ခဲပဲတွေ့နေပါစီတော်လန်ရေးကနံပါတ်1ပဲနော်တော်လန်ရေးကိုဘယ်တော့မှကျမတို့နောက်မဆုတ်ဘူးနော်ကျမတို့မနိုင်မချင်းကိုချမှာအဲ့လိုစိတ်ဓာတ်တွေထားလို့ဒါအဓိကတော်လှန်ရေးရဲ့အောင်မြင်ချက်ပဲနော်စိတ်ဓာတ်ကအဓိကပေါ့အဓိကနေရာမှာပါဝင်တယ်နှစ်ဒီမျိုးဆက်မနိုင်ရင်နောက်မျိုးဆက်ဆက်ချဒီမျိုးဆက်မနိုင်နောက်မျိုးဆက်အထိဆက်ချနော်ဒါပေမဲ့နောက်မျိုးဆက်အထိတော့မရောက်နိုင်တော့ပါဘူးထင်ပါလေသုံး
ယောကြေအယေခန်းလိုချင်တာမရမချင်းချနော်တုံးတိုက်ကြားကိုက်ချမှာပဲအဲ့လိုစိတ်ဓာတ်တွေနဲ့နော်တော်လန်လာခဲ့လို့တော်လန်ကြီးအခုလို့နော်အစ်စ်ချိုပြောင်းလဲလာတာဖြစ်တယ်စဉ်းစားကြည့်နော်ຫນွေဦးတော်လန်ရေးရဲ့ရလာနဲ့88တုန်းကတော်လန်ရေးလုံးဝကိုမတူပါဘူးနော်ကြွားချပါတယ် လေးပြဿနာကင်းအောင်စနစ်ကြတဲ့တက်စနစ်ကြတဲ့ COC ကိုသွားဒီလေးချက်ကိုလုံနိုင်ရင်မအေလို့မင်းအွန်လိုင်းလုံးဝကိုမနိုင်စားအကြောင်းမရှိတော့ဘူးเนาะတနေ့တလန်ပကံဘဲ၍အဲ့လိုမလုပ်ရင်စစ်တပ်မျိုးဆက်အုပ်ချုပ်ရေးစနစ်ပဲဖြစ်မယ်မင်းတို့ဘာမင်းတို့ဘလို့အမျိုးသားရေးလို့ပဲပြောနော်လူမျိုးရေးပဲပြောအမျိုးသားရေးပဲပြောကိုကန်ကြမှာကိုဖန်တီးမယ်ဆိုပြီးတော့ဘယ်လိုပဲမင်းတို့ပြောနောက်ဆုံးမင်းအွန်လိုင်းစစ်တပ်အုပ်ချုပ်တဲ့စနစ်ပဲရမှာကျမတို့ပြည်သူတွေလိုချင်တဲ့ပြည်သူစနစ်ဆိုတာရမှာမဟုတ်ဘူးနော်ကဘာပေါ်မှာအာနာရှင်တော်လန်ရေးမှာအာနာရှင်ရှဆုံးပြီးအာနာရှင်ပြန်ပေါ်လာတာကိုသတိပြုဆင်ခြင်ကြပါမေလို့မင်းအောင်နိုင်ကိုတိုက်ထုတ်ကြတယ်ဒါပေမဲ့မင်းအောင်နိုင်အစားနေရဝင်ယူဖို့အတွက်နော်ဆက်ပြီးတော့လုံမယ်ဆိုရင်ကျမတို့စနစ်ကျမတို့တိုက်ရင်ဘာထူးတယ်လဲမေလို့မင်းအောင်နိုင်ကိုတိုက်တယ်တခြားနောက်အာနာရှင်တကောင်ထပ်တက်လာရင်ဘာထူးတယ်လဲဒါကြောင့်မို့အာနာရှင်မန်တမြအကုန်တိုက်ထုတ်ရမယ်အကုန်မောင်းထုတ်ရမယ်အမြင့်ပြတဲ့အထိကျမတို့တိုက်ဖြစ်ရမယ်ဒါကျမတို့မျိုးဆက်မှာနော်ဒါဘဝပေးတာဝန်တရားအနေနဲ့ဖြစ်လာပြီထင်တယ်ဘောနော်အခုခမှန်းကြတာကြတော့ဒီမအားလာဂျားဖြန့်ကိုပြည်နယ်တဲ့အထိမြန်မာနိုင်ငံတည်းဝင်ပြီးတော့စော်ဖို့အဲ့လိုမျိုးခမှန်းကြတာဘောနော်ဒါပေမဲ့ဒါကျွန်မဖပြချင်လေးဆိုတော့အခြေအနေကတော့ကြည့်ရအောင်မယ်နော်ကဲပမဒဖိမင်းအွန်လိုင်းနိုင်ငံရေးသိပြီအခုသိနေပြီနိုင်ငံရေးနော်ကျမတို့အခုအချင်းချင်းကိုမသိမြအောင်ပူစာဒလန်တွေသစ္စာဖောက်လောက်ကောင်တွေကိုအသုံးချပြီးတော့ကျမတို့တော်လန်ရေးတဲ့ကိုနော်ဖတ်ဆိုခွဲပြီးအချင်းချင်းနော်အချင်းချင်းပြိုကွဲအောင်လုပ်နေလို့ကျမတို့အချင်းချင်းတွေပြန်ပြီးတော့နော်လုံးပန်းနေရတာပြန်ပြီးတော့ဟိုစနေရတာဒါပေမဲ့မေလို့မီးအောင်နိုင်အခုအယိုးကောက်ပွဲအတူရံလုပ်ပြီးသွားဘာတွေအောင်မြင်လို့ဘာမှမအောင်မြင်ဘူးသူ့ရဲ့နိုင်ငံရေးကဖေးနေပြီနော်ဖေးနေတဲ့ကြားကိုအသက်ပြန်သွင်းတာပဲသမဒသိမင်းအောင်နိုင်နိုင်ငံရေးသေးပြီးစစ်ယူနီဖောင်းချုပ်ပြီးသမဒတက်လုံးမဲ့အကြမ်းဖက်မင်းအောင်နိုင်ကိုဒေသတွင်းအာဆီယံထိပ်သီးစည်းဝေးပွဲတွေမှာတက်ခွင့်ပေးမှာမဟုတ်ဘူးလို့အာဆီယံဥက္ကဋ္ဌကပြောကြားလိုက်ပါတယ်အာဆီယံလက်တက်ခွင့်မရဘူးနော်သူ့ကိုတရုတ်တို့ရုရှားတို့ဘယ်လီတို့ဘလောက်ပဲထောက်ခံအားပေးနေပါစေကဘာကအသိအမှမပြုတ်ရင်သူပဲတော့မှလူရမဝင်ဘူးနော်ဒါကြောင့်မလို့အာဆီယံကလည်းအစည်းအဝေးတွဲခွင့်မပေးဘူးအမေရိကန်ဂျပန်ပြင်သစ်ဗြိတိန်တို့ပါဝင်ကမ္ဘာနိုင်ငံတွေကလည်းကိုယ်တိုင်ခန့်သမ္မတမင်းအောင်လှိုင်ကိုမြန်မာနိုင်ငံသမ္မတအဖြစ်အသိအမှမပြုပါဘူးဒါကြောင့်မလို့ကမ္ဘာကုလသမဂ္ဂ UN မှာတော့မြန်မာကိုစားပြုသမ္မတတဦးစရင်ဝင်လျက်ရှိပါတယ်ပြည်သူသမ္မတကြီးဦးဝင်းမြင့်ဖြစ်ပါတယ်ကိုယ်တိုင်ခန့်မင်းအောင်လှိုင်နာမည်ဘယ်လိုမှကိုရှာမတွေ့ဘူးဖြစ်နေပါတယ်ကျမတို့ဦးဝင်းမြင့်ကအခုချိန်ထိသမ္မတရာထူးရှိနေတော့ပဲဟုတ်တယ် KNU ကဒါပေါ့နော် KNU ကဗလဲစစ်ကစားနေတာမှန်တယ်မြို့မသိဘူးမင်းအောင်လိုင်းနဲ့သူကအပေးယူလောက်ထားပြီးသားနော် KNU ကမင်းအောင်လိုင်းနဲ့အပေးယူလောက်ထားပြီးသားစစ်ကိုကစားနေတာနော်ကျမတို့သိတယ်ဒါပေမဲ့အထက်ကလူကြီးတွေသိပါစီ
မင်းအောင်နိုင်ကိုအသိမှပြုတာတော့ရှိပါတယ်လူမျိုးတုံးသတ်ဖြတ်သူကြီးအဖြစ်အင်ဒိုနီးရှားကတရားစွဲဆိုအရေးယူမယ်လို့အသိမှပြုကြေညာလိုက်ပါတယ်အမလေးဟိုတလောကဘာလဲနီပေါ်ပူတန်ကသူ့ကိုဟိုလူမျိုးတုံးသတ်ဖြတ် ICJ မှာတရားစွဲမယ်ဆိုတော့ပူတန်ကိုမတူမတန်တလို့နော်မောင်းထုတ်တယ်တန်ရုံးကိုနော်ရန်ကုန်ကတန်ရုံးကနေမောင်းထုတ်တယ်အခုအင်ဒိုနီးရှားကသူ့ကိုနော်အကြမ်းဖက်လူသတ်ဆိုပြီးတော့လူမျိုးတုံးသတ်ဖြတ်သူကြီးအဖြစ်အင်ဒိုနီးရှားကတရားစွဲဆိုအရေးယူတယ်နော်အရေးယူတာကိုမင်းအောင်လိုင်းတခိုးမှမဟာရဘူးအကြမ်းဖက်စစ်အုပ်စုရဲ့လက်ရှိအခင်းကျင်းကိုအထူးရောင်တွေကြီးပဲလို့မြန်မာပြည်သူတွေမြင်နီးကနိုင်ငံတကာကမြင်နေကြတာပါပြောချင်တာကကျမတို့မြန်မာပြည်သူတွေမြင်တယ်လို့နိုင်ငံတကာလည်းမြင်ပါတယ်မအပ်ပါဘူးပြည်သူတွေရဲ့ SCEF လို့ခေါ်တဲ့ Federal Democracy ပြည်အောင်စုပေါ်ထွန်းရေးကောင်စီဖွဲ့နိုင်ခဲ့တာကိုလည်းနိုင်ငံတကာကအပြုသဘောဆောင်အမှတ်ပေးနေကြပါတယ်နိဂောအတူချုပ်လေးချုပ်ပြောရရင်တကယ်တမ်းကျိုးစင်တက်နေရမဲ့သူအကြမ်းဖက်သမားမင်းအောင်လှိုင်ရဲ့နိုင်ငံကြီးဟာသေဆုံးနေပြီလို့အရှိတရားတွေစုဆောင်ထုတ်ဖော်ရေးသားလိုက်ရပါတယ်အဲ့ဒါအရှိတရားပါသူဘလို့ပဲသူ့ကိုသူဘယင်ပဲခန့်ခွေးကခွေးပါပဲနော်လူရမဝင်ဘူးကဘာမှာအဆက်မဲ့ဆုံးကသိတ်ခါမရှိဆုံးအဆက်မဲ့ဆုံးကမင်းအောင်နိုင်ပဲနော်ကဲကျမဒီလောက်နဲ့ပဲငင်းကောက်ချုပ်မယ်နော်ဒီနေ့တိတ်ပြီးတော့နေမကောင်းဘူးဒါကြောင့်ဘယ်မှမသွားရဘူးဟိုဗတဲ့ဖုန်းကြောင်သွားဖို့မနဲ့အစိုးရထားဖုန်းကြောင်သွားဖို့လောက်တာနော်နေမကောင်းဖြစ်သွားတယ်အကြောင်းမသွားဖြစ်ဘူးညလိုက်မလွင့်ဖြစ်ဘူးဒီဗတဲ့အလူပစ္စည်းတွေထုတ်နေတော့နော်ဟိုဗတဲ့ဆုံးလောင်းမလားလို့ဆုံးလောင်းပြတ်သွားတယ်နောက်တစ်ခုရှိသေးတယ်ပြည်သူတို့ကျွန်မဖတ်ပြအောင်မယ်ခဏလေးဒီပဲမှာခဏလေးနော်စာမတွေ့တော့နောက်နေ့မှပြောတော့မယ်နော်ကဲအလူငွေကြီးညာတော့မယ်ကဲခီလက်မလာရအပေးကြပါအောင်နော်ဒီနေ့ဘယ်နှစ်ရက်လဲဒီနေ့12ရက်ရှိပါပြီ73 14 15 16နော်73 14 15 16 4ရက်ကြံသေးတယ်ကဲဒီလက်မလေးလာရဝယ်ရအပေးကြပါမဟုတ်ဖုန်းကြောင်းမဟုတ်ဖုန်းကြောင်းမသွားဘူးဟိုဗလဲတထေးရဲ့နော်အမေကဖုန်းကြီး9ပါပင့်ပြီးတော့ဟိုအလူလောက်တာပေါ့နော်အဲ့ဒါကိုတထေးနဲ့အတူသွားလို့မလို့အဲ့ဒါမထနိုင်ဖုန်းကြောင်းမသွားဘူးနဲ့ဖုန်းကြောင်းသွားဖြစ်လည်းဖြစ်မယ်ဒါပေမဲ့ဖုန်းကြောင်းမှာသွားပြီးတော့တရားထိုင်မှာနော်ဟိုဗလဲဟိုဟာဒီဗလဲအလူမျက်နှာလောက်တာတော့မလောက်ဘူးပေါ့ပြောချင်တာတရားထိုင်နော်နေ့အရက်ကြီးခါကြီးမှာတရားတစ်ခါလောက်ထိုင်ဖြစ်သွားတာပေါ့ကဲဘယ်နှစ်ရက်နေ့နော်6ရက်နေ့လူရှိတာ17ရက်နေ့နော်17ရက်နေ့ထုံအဖွဲ့ဝင်300အလူငွေ900ကျွန်မ3ရက်တော့
多少大的那里事业好的9月မရှိ17ရက်နော်အေးထုံအဖွဲ့ဝင်300အလူ900 1000ဘကျေးဇူးများတင်ပါတယ်မလာကျေးအဖွဲ့ဝင်300အလူ900 1000ဘကျေးဇူးများတင်ပါတယ်မူတာအဖွဲ့ဝင်300အလူ900 1000ဘနော်ကျေးဇူးများတင်ပါတယ်စန်းထွန်းအောင်အဖွဲ့ဝင်300လထွန်းဦးအဖွဲ့ဝင်300ဒေါ်တင်အေးအဖွဲ့ဝင်300ဒေါ်ရီရီတန်းအဖွဲ့ဝင်300ဒေါ်သာသာသိန်းအဖွဲ့ဝင်300စင်လုံးခင်အဖွဲ့ဝင်300ဆိုးပြည့်အဖွဲ့ဝင်300ဆိုးမြင့်အဖွဲ့ဝင်300နော်ကျေးဇူးများတင်ပါတယ်နောက်ချောင်းကလေးအဖွဲ့ဝင်300အလူငွေ400 900ဘကျေးဇူးများတင်ပါတယ်ပန်းပန်းမော်အဖွဲ့ဝင်300မွေးမွေးတင်အဖွဲ့ဝင်300အဲတောက်ကြအဖွဲ့ဝင်300နော်မဆဘဲဖြူအဖွဲ့ဝင်300ကြော့အဲဒါဘအဖွဲ့ဝင်300နော်ကျေးဇူးများတင်ပါတယ်ကဲအလူငွေအားလုံးပေါင်း17ရက်နေ့ကနော်9600ဘရရှိပါတယ်ကျေးဇူးများတင်ပါတယ်ကဲ12ရက်နေ့ဘယ်လိုလို့9ရက်မကျင်ညာသေးဘူးလားသူပြေတာဒါပါတော့9ရက်နေ့ရနော်မကျင်ညာသေးဘူးမြတ်သူပို့လာတာ9ရက်နေ့ချာလီဖွဲ့ဝင်300မြင့်မို့စော်ဖွဲ့ဝင်300ဦးကိုနိုင်ဖွဲ့ဝင်300နော်ခုမူးအဖွဲ့ဝင်300အလူ900 1000ဘနော်ကျေးဇူးများတင်ပါတယ်စော်ဝမ်းအဖွဲ့ဝင်300နှစ်လစာဖတ်ပြီးွားလို့ပဲထားလိုက်ပါတော့ကဲ9ရက်နေ့ကအလူ2500ဘရရှိပါတယ်ကျေးဇူးများတင်ပါတယ်ကဲ12ရက်နေ့ကတော့မလာသေးဘူးနော်မလာသေးဘူးโอเคကဲပြည်သူတပ်ပေါင်းစုအတွက်ဆုတောင်းပေးချင်ပါတယ်မင်္ဂလာပါပြည်သူတပ်ပေါင်းစုဆုတောင်းပေးမယ်နော်တနိုင်ငံလုံးမှာတရားတော်စစ်ကိုဆင်နွှဲနေတဲ့ပြည်သူတပ်ပေါင်းစုအားလုံးတိုက်ပွဲတဲ့အောင်မြင်ပါစေစစ်မိတ်ဆာများကိုမြန်ဆုံးတိုင်ဟုတ်နိုင်ပါစေသစ္စာဖောက်လောက်ကောင်တွေလည်းမြန်ဆုံးကြောက်တော့ပါစေပြည်တွင်းမှာရှိတဲ့ပြည်သူများအားလုံးစစ်မိတ်ဆာရန်ကနေကင်းဝေးပါစေတဘဝပေးအန်ဒီယမကင်းဝေးပါစေတနိုင်ငံလုံးမှာရှိတဲ့ပြည်သူ့ဘက်တော်သားများအားလုံးသစ္စာဖောက်လောက်ကောင်ထိုးကျွေးခြင်းမှကင်းဝေးပါစေသစ္စာဖောက်လောက်ကောင်များပြည်သူပေါ်မှာသစ္စာမရှိတဲ့ဖွဲ့စည်းမှန်တဲ့များပြည်သူလူငွေကိုလွယ်သုံးစားလုပ်တဲ့ဖွဲ့စည်းမှန်တဲ့များအမြန်ဆုံးကြဆိုပါစေပြည်သူကြိတ်စာစုကြပါစေနော်ကဲကျမရဲ့အကောင့်နော်အကောင့်သစ်တွေကို like and share လေးလုပ်ပေးကြပါနော် follow လုပ်ပေးကြပါဒါမှကျမဗလဲအကောင့်နော်လူမြင်မှာနောက်မဟုတ်လို့ရှိရင်သူတို့အုပ်စုလိုက်ထုလို့ရှိရင်ကျမ like လို့ရှိရင်နော်လူမမြင်ရဘူးနော်များများ share ပေးကြဖို့မြစ်တာရခံချင်မှလည်းကျမအကောင့်ကျမလေစိတ်ဓာတ်တော်လည်းရင်းလောက်တာစိတ်ဓာတ်မကြဘူးအဲ့လိုအကောင့်ထုတာအကောင့်ထုလို့အကောင့်ပြက်သွားရင်လေလူမမြင်လို့ရှိရင်စိတ်ဓာတ်ကြတယ်စိတ်ပြက်တယ်ဒါပေမဲ့နောက်မဆုပ်ဘူးနော်နောက်မဆုပ်ဘူးစိတ်ဓာတ်ကြတယ်ခဏပဲမရဘူးတော်လည်းကြီးကနေတော့မှနောက်မဆုပ်ဘူးကဲအော်ဆုံးလာဆိုင်ပဲ